ဟယ်လိုစန္ဒီကိုရဒေါက်ကောင်က Wi-Fi ပို့လာပါ။မနေ့ကကျွန်တော်တို့ဟိုပရိုဂရမ်လေးတစ်ခုတိစောက်ခဲ့တယ်။အဲဒီပရိုဂရမ်လေးကကျွန်တော်တို့ကိုအရင်ဆုံးတိစောက်တဲ့ private variable ပဲသုံးခုပေးလိုက်တဲ့ dmap ကြီးရယ်ဆိုပြီးတော့ပြီးတော့ကျွန်တော်တို့ config feature constructor တစ်ခုတိစောက်တယ်။ဒီမှာကျွန်တော်တို့ integer data type သုံးခုနဲ့ variable ပဲသုံးခုပါတယ်။ dmt ဆိုပြီးတော့ dmy ဆိုပြီးတော့အဲဒီရလာမဲ့ variable ပဲရမှာလဲဆိုရင်ကျွန်တော်တို့နောက်ပိုင်းမှာတိစောက်တဲ့ object ကလမ်းပို့ပေးမှာ config object က415/2014 လမ်းလမ်းပို့ပေးရမှာဒီလို and dmy မှာ415/2014ရဝင်သွားပြီးတော့ဒီနေရာမှာ4မှနေရာမှာ14ဒါ2014ဝင်သွားမှာပြီးရင်ကျွန်တော်တို့ system upload လုပ်မယ် yes or calendar ဆိုပြီးတော့ person sign ပါတယ် person sign string value ကိုပါမယ်လို့ပြောတယ်ပြီးတော့နောက်မှာဒီမှာ disk ခံတယ် disk က string represent detail of an object ဆိုတော့ဒီ string ကိုလိုက်ရှာမယ် string ကိုလိုက်ရှာတော့ဒီ object string ကိုတွေ့ရင် okay a string type format နဲ့အဖြေထုတ်ပေးလိုက်မယ်ဒီမှာ d year d month years d month years ဆိုပြီးအားလုံးအဖြေထုတ်ပေးလိုက်မယ်ဒီကပို့ပေးလိုက်တယ်ဒီတော့ကျွန်တော်တို့နားမလည်ဒီသင်္ကန်းတော့အပြင်ကြည့်လိုက်မနေ့ကသင်္ကန်းတော့အပြင်ကြည့်ဒီတော့ကျွန်တော်ကဒီမှာလာပြီးတော့ funky class မှာလာပြီးလွတ်လုံမယ် funky class မှာ priority ပူရာ priority private variable သုံးခုခံနှစ်ခုခံတည်မယ်ဒါပေမဲ့ data type က string ဒီနာမည်ကိုကျွန်တော်ကြိုက်တာပြင်ပြရဲကိုကျွန်တော် name လို့ပေးလိုက်မယ်နောက်ထပ် priority private variable ခံတည်မယ်ဒီ private variable ကို go up on goofy object ကယူလာမယ်ဒီမှာကျွန်တော် object string represent the of an object ဆိုတော့ဒီကောင်နေလိုက်ပဲပုံပြောဒီ object ကနေယူလာမယ် goofy object ကနေယူမယ်တန်ဖို့ပေါ့နော်သူကျွန်တော်က pi ဟာ dht1 but dat birthday ကိုကျွန်တော်ပေးလိုက်မယ်ဒီတန်ဖို့ပြီးတော့ constructor တစ်ခုတိစောက်မယ် constructor တိစောက်မယ်ဆိုရင်ကျွန်တော် class နာမည်အတိုင်းတိစောက်မယ်ပြောရဲ constructor ရဲ့အဲ့တော့ pub rc public constructor ဖြစ်တဲ့ကျွန်တော် public class name နဲ့အတူတည်ဆောင်မယ်ပြီးရင် open close round bracket ပြီးရင် curly bracket အဖွင့်ပေးဒီ primary parameter ထဲမှာကျွန်တော်တန်ဖိုးနှစ်ခုထည့်မယ်ဒီကတော့ string data type string string တန်ဖိုးဖြစ်တယ် and နဲ့ဒီကတော့တခုကတော့ကျွန်တော်တို့ gof1 goofy object ဖြစ်တယ် goofy object နဲ့ goofy class ပါဒါပေမဲ့ကျွန်တော်က object လို့ဘာကြောင့်ပြောလဲဆိုတော့ဟဲ့မှာနောက်ပိုင်းကျရင် hey goofy object ကလာပြီးတော့ကျွန်တော်တို့တန်ဖိုးနှစ်ပို့ပေးမှာဖြစ်တယ်ဒါ goofy object လို့ပြောရအောင်เนาะတကယ်လို့okay goofy object မှာရှိတဲ့ b နဲ့ကျွန်တော်လက်ပုံနဲ့ပြောလိုက်ဒီတစ်ဆင့်မှာတော့ကျွန်တော်တို့ကအဲ့ဒီဒီကနေပြောကျွန်တော်တို့ string error ပါလဲ name အတွက်ပို့ပေးမှာပြန်မပို့ပေးမှာလဲနောက်ပိုင်းကျရင်ကျွန်တော်ဒီမှာလို့လာပို့ပေးမှာ name အတွက်တော့တန်ဖိုးဒီကနေလက်ပို့ပေးလိမ့်မယ်နောက်ထပ် object တစ်ခုတိစောက်ပြီးတော့အဲ့လိုပဲကျွန်တော်တို့ဒီမှာ goofy b ကလည်းတန်ဖိုးလက်ပို့ပေးခဲ့မှာပုံမှာလဲဒီကနေလက်ပို့ပေးမှာဒီမှာ goofy object ရှိပြီလားဒါပေမဲ့ပုံစံတခြားပုံစံတစ်မျိုးနဲ့ပို့ပေးမှာဒါပေမဲ့ပို့ပေးမယ်ဆိုရင်ရှိတယ်ဆိုခင်ရှိရပေါ့ရှိတယ်ဆိုတော့ခင်ဗျားတို့တင်ရင်ရတယ်ကျွန်တော်တို့ string and က name ပို့ပေးလိမ့်မယ် goofy b ကကြတော့ birthday ကိုပို့ပေးလိမ့်မယ်အဲ့တော့ကျွန်တော် birthday နဲ့ name နဲ့ရလာပြီလို့သဘောပေါက်အောင်မယ်ဒီ name နဲ့နောက်က birthday နဲ့ရလာပြီကျွန်တော်8တန်ဖိုးတွေကိုကျွန်တော်တို့အထက်မှာ display ခဲ့တဲ့ variable တွေ variable တွေတွေပတ်တယ်မယ် name variable နဲ့ name variable တွေကိုကျွန်တော်တို့ဟိုလက်ပို့ပေးမယ် name နဲ့ဒီ and ကိုလက်ပို့ပေးမှာနာမည်ပဲအဲ့နာမည်ကိုကျွန်တော်တို့ကဒီမှာလာထားဒီမှာ name နဲ့ကိုလာထည့်လိုက်တယ် name variable အပေါ်မှာ display ခဲ့ပြီဒီတော့ကျွန်တော်အောက်မှာကျတော့ pi ဟာ dhdd birthday birthday ဆိုတော့ variable ကိုကျတော့ဒီ object ကနေလမ်းပို့တယ် object ကနေလမ်းပို့မယ် birthday ကိုလမ်းပြီးယူနိုင်မယ်ဒီမှာ goofy b ဆိုပြီးတော့ object ကလမ်းပို့မယ်တန်ဖိုးဒီမှာကျလဲ45/2014ဆိုတာမျိုးလမ်းပို့မယ်အဲ့ဒီလမ်းပို့တဲ့တန်ဖိုးကိုဒီ goofy b ကနေယူလိုက်မယ်ယူပြီးတော့ goofy b ရရှိယူလိုက်ပြီဆိုတော့ goofy b ရဲ့တန်ဖိုးကလမ်းပို့တဲ့တန်ဖိုး date ဖြစ်သွားပြီဘယ်နှစ်ရက်ဘယ်နှစ်လဘယ်နှစ်ခုနေပေါ့အဲ့တန်ဖိုးကိုကျွန်တော်တို့ကဘတ်ဒေးရဲ့တန်ဖိုးနဲ့ညီရလို့လာပြီးချိန်ညှိပေးလိုက်တယ်။ Okay နောက်တစ်ဆင့်မှာကျွန်တော်တို့string တစ်ခုခံတည်အောင်မယ်။ဒီ string ရ use string မဟုတ်ဘူး။ကျွန်တော်တို့ Java ရဲ့ pin by to string ဖြစ်လိမ့်မယ်။ pubrc public ကျွန်တော် to string ကိုရှေ့မှာခံတည်ခဲ့ပြီးသွားပြီ။ goofy မှာတခြားလဲရှင်းပြခဲ့တယ်။ to string တစ်ခုခံတည်ခဲ့တယ်။ goofy မှာတော့ to string ခံတည်မယ်။ public string string တော့ return value ပေးမှာဖြစ်တဲ့ string လို့ထည့်တယ်။ကျွန်တော် to string ကိုကျွန်တော်နာမည်ပြောင်းလို့မရဘူး။ဒီတိုင်းပဲထည့်ရမယ်။ to string ဒီမှာကျွန်တော်တို့ပါပါရာမီတာမှမပါအောင်ပေါ့မှာ open close curly bracket ပြီးကြတော့ return value ပေးမယ် retu on return ဆိုပြီး return value ပေးမယ် string data type နဲ့ arg.mpd format ကျွန်တော်တို့ save ချင် format နဲ့ပေးမယ် format မှာ argument နှစ်ခုပါတယ်ကျွန်တော်တို့နှစ်ခုပါမယ်လို့ပြရအောင်ကျွန်တော်တို့သိတယ်လို့ပြောလိုက် okay ဒီမှာ my name is စာတော့အဖြေထုတ်မယ်ပြီးတော့ person ဆိုတာအဖြေထုတ်မယ်ပြီးရင် comma ခံမယ် my and my
PIRTHDAT birthday is ဆိုပြီးတော့ person sign tag ပဲဒီမှာ string ပါမယ်လို့ပြောတာကျွန်တော်တို့ my name is string ပါမယ် string ဆိုတာနာမည်တစ်ခုကျွန်တော်လှမ်းပို့ပေးမယ်ဒီမှာ object တစ်ခုတိစောက်ပြီးတော့လှမ်းပို့ပေးမယ်ဟာဟိုဒီမှာဒီကိုလှမ်းပို့ပေးမှာလေ name ကိုလှမ်းပို့ပေးမှာအဲ့ name ကဒီ name ကိုလည်းအဲ့ name ကိုကျွန်တော်ဒီမှာလာပြီးတော့ဖြည့်ဖြည့်ဖြည့်ပြော my birthday is ဆို my birthday လည်းအတိုင်းပဲဒီ object ကနေတိစောက်ပြီးလှမ်းပို့ပေးမယ်လှမ်းပို့ပေးတော့ဟဲ့ဒီ goofy bear ယူလိုက်မယ်အဲ့ဒီ goofy bear ရလာတဲ့ demo birthday ကတူလှမ်းထပ်ယူလိုက်တယ်တစ်ဆင့်ထပ်ပြီးပါအဲ့တစ်ဆင့်ထပ်ယူလိုက်တဲ့ demo ဒီမှာလာရဖြစ်ထုံးမှာ my birthday is ဆို person last name ပြီးတော့ကျွန်တော်ဒီမှာ argument နောက်တစ်ခုမှာပေါ်မယ် argument နောက်တစ်ခုမှာတော့ name နဲ့ birthday birthday ကိုဖြည့်ထုံးပြီးပါကျွန်တော်ရေးလိုက်မယ် okay name နဲ့ birthday ဘယ်ရရမှာလဲကျွန်တော်ပြရမယ်နော်ဒီမှာဖြည့်ထိုးတဲ့အခါကျရင် my name x ဆိုပြီးဒီလိုလိုက်မယ် name my birthday x ဆိုပြီးတော့ birthday ကိုလာပေးမယ် birthday ကလည်းကျွန်တော်လှမ်းပို့ပေးမယ် birthday ကဘယ်ရရမှာလဲဒီကနေရမှာ birthday ကအပေါ်မှာရှိတယ် birthday name ကလည်းဘယ်ရရမှာလဲအပေါ်မှာရှိတဲ့ name ရှိတယ်ဟောအဲ့ဒီအပေါ်က name ရောဘယ်ရယူလာမှာလဲဒီ name ကနေယူရမှာအဲ့ဒီအပေါ်က birthday ကဘယ်ရနေယူလာမှာလဲဒီ b ကနေယူလာမှာအဲ့ဒီ b ရောဘယ်ရရမှာလဲဟဲ့ဒီ object ကလှမ်းပို့ပေးမယ်အဲ့လိုပဲအဲ့ဒီ name ကလည်းဘယ်ရရမှာလဲဟဲ့ဒီ object ကလည်းလှမ်းပို့ပေးမယ်ငါတို့မရှင်းသေးအောင်ဘာမှမရှိဘူးကြော်ရော string format ဆို format ပုံစံနဲ့ဖြည့်ထုံးပါလေ my name x name ဖိနေမယ် person sign ရမှာ person as နေမှာပြီးတော့ and my birthday x person as နေမှာ happy birthday ပြည်လိုက်ပါပဲဒီကြောင့် object တစ်ခုတော့တိဆောက်မယ် object ကတော့ funky class ကနေ youtube မှာဖြစ်တဲ့အတွက် funky object ကိုတိဆောက်မယ် object name ကိုကျွန်တော် yobgecity ဆိုတော့ y object လို့ပေးလိုက်မယ်ပြီးရင်ဒီကိုကျွန်တော် new okay new funky funky ဆိုပြီး demo တစ်ခါလမ်းလွှဲမယ်အမောနှစ်ခုလွှဲရမယ်ဒါတဘောပေါ်လာမသိနှစ်ခုဘာကြောင့်လွှဲရမလဲဒီနှစ်ခုလွှဲရမှာကျွန်တော်ပြပြဘာကြောင့်လဲ funky ကနေလိုက်ယူတဲ့အခါကျရင်တဘောကနှစ်ခုယူမှာ string name ရယ် goofy b ရယ်ဒီ string name ကဘာအတွက်ဖြစ်မလဲနာမည်အတွက်ဖြစ်မလဲ goofy b က date birthday အတွက်ဖြစ်မလဲအဲဒီတော့ကျွန်တော်တဘောနှစ်ခုပဲပြမယ်ပထမတစ်ခုတဘောရယ်ပြီးတော့ wifi လို့ကိုလာလို့လွှဲလိုက်မယ်နောက်တစ်ခုတော့ကိုမှခံပြီးတော့ကျွန်တော် xobjcity x object လို့လွှဲလိုက်မယ်အလို x object လို့လွှဲရလဲကျွန်တော်ဒီမှာ x object ကိုတိဆောက်ပြီးတော့တန်ဖိုးကို45014ဆိုပြီးလွှဲပြီးတာဒါကြောင့်မလို့ okay ပြီးရင်ကျွန်တော် system out ပို့လို့မယ် sysdem.out.yml.println ဆိုပြီးတော့ဒီမှာလာပြီးတော့ y object ကိုဖြည့်ထုတ်ပြန် yobjcity object ကိုဖြည့်ထုတ်ပြန်ရအောင်အားလုံးပြီးမှကျွန်တော် run ကြည့်လိုက်မယ် okay အဖြစ်ထွက်လာတယ် hey this is our calendar for 54/15/2014အဲ့ဒီဖြေကဒီဘောကဆက်ဆောင်အတွက်ကျွန်တော်ဖြေထုတ်တာနောက်တစ်ဖြေဒီကွာ my name is y for cool and my birthday is blah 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 my birthday is 4/15/2014ဒါကကျွန်တော်ဥမာ y object ကိုဖြေထုတ်တာမဆောင်းတစ်ချောင်းပူးနေတယ်ပူးနေတော့ကျွန်တော်တော့ဖွဲဥမာတော့ဖွဲရမယ်ကြည့်ရဒီမှာဖွဲလို့ရမယ် okay ဖြေအားဖြေအားဆို format နဲ့ဖြေထုတ်တာဒီမှာလည်းဖွဲလို့မရဒီမှာလည်းဖွဲလို့မရအာဒီမှာ okay ကိုဖီးရဲ့ဒီမှာတော့ခွင့်လိုက် slash n ဆိုပြီးတော့ပြင်ကျွန်တော်ပို့လို့ပြင်လာမယ် run လိုက်မယ် okay မဟေး this is our calendar ဆိုပြီးတော့ပြမစာကြောင်းတို့ဖြည့်ထုတ်ပေးရဒီမှာပြင်ကျွန်တော်နောက်တစ်ကြောင်းတို့ကြတော့ my name is y for cool and my birthday is 4/15/2014ဆိုပြီးတော့ဒီရဲ့ဒုတိယစာကြောင်း on y objects အတွက်တိစောက်ထားတဲ့ demo ကိုဖြည့်ထုတ်ပေးရ okay ကျွန်တော်ပြန်ပြပြ mechanism လေးကိုကျွန်တော် y object ကိုတိစောက်လိုက်တယ်ပြီးတော့ wifi cooler နဲ့ wifi cooler နဲ့ x object ဖြစ်တဲ့ x object ရဲ့ demo က45014နော် x object ရဲ့ demo လှမ်းပို့ပေးတဲ့ funky ရဲ့ funky ရဲ့လှမ်းပို့လို့ယူမဲ့ကောင်ဒါလိုက်ရှိနေတယ်ကျွန်တော်တို့ funky constructor ယူမှာဘာကြောင့်လဲ object တိစောက်ပြီးအတုံးပြုံ constructor တွေအချိန်မီ demo လက်တင်ခံနိုင်တဲ့ type ရဲ့ဒါကြောင့်မလို့ funky ရဲ့လမ်းယူတယ်လမ်းယူတဲ့အခါမှာကျွန်တော်တို့ပို့တာ demo က2မျိုးဖြစ်တယ် wifi cooler ဆိုတာနာမည်ရဲ့ x object နာမည်ကံကောင်းထောင်းမှာကျွန်တော်တို့တူတင်တိစောက်ထားတဲ့အတိုင်းပဲ funky constructor လမ်းပြီးတော့တမုန်နှမျိုးလုံးယူတယ်တခုကို name နဲ့မှာထည့်ပေးလိုက်တယ် string name နဲ့မှာနောက်တစ်ခုကို goofy b ထဲမှာထည့်ပေးလိုက်တယ်အဲတော့ string name မှာရလာတဲ့နာမည်က wifi cooler ဖြစ်လာမယ်အဲဒီ wifi cooler ဆိုတဲ့နာမည်ကိုကျွန်တော်က name ဆိုတဲ့ variable ပဲထည့်လိုက်တယ် name ဆိုတဲ့ variable ကကျွန်တော်အပေါ်မှာတိစောက်ပေးတဲ့ private variable ပဲပြီးတော့ goofy b ကကြတော့လေသူကဟာတမုန်ကိုနိုင်ရတယ်တမုန်44/2014ကျင်တယ်45/2014ဆိုတဲ့တမုန်ကိုဒီ goofy b ကနိုင်ရတယ်ရတဲ့ကမ္မတူက b ကနေပြီးတော့birthday ကိုနာမည်လှမ်းလွှဲပေးလိုက်တယ်ပုံမှန်ကျွန်တော် birthday ဆိုပေါ်ရေးပဲတိစောက်ခဲ့အဲဒါကြောင့်ဒီမှာ call တုံးတယ် data type ကထည့်စရာမလိုတာပုံမှန် goofy object လို့ကျွန်တော်ပြောပြီးတာ private ပဲအာဒီမှာတစ်ခုတတိစာမှာကျွန်တော် goofy ကနေ call တုံးတဲ့အတွက် goofy object အနေနဲ့တတ်မှတ်တာဖြစ်တယ် goofy ကို class အနေနဲ့မယူဘူးဘာကြောင့်လဲကျွန်တော်ကဒီမှာ goofy class goofy က object ဖြစ်လာမှာမဟုတ်ဘူးနောက်ပိုင်းညာ
object တမူလိုင်းမှာပေါ့လို့အမှ goofy object တမူလိုင်းမှာမလို့အဲ့မှာဒီတစ်ခု goofy object အဲ့ကနေပဲကျွန်တော် name ရဲ့တမူလည်းရလာပြီ button ရဲ့တမူလည်းရလာပြီအဲ့ကြတော့ကျွန်တော် string တစ်ခုတည်ဆောက်လိုက်တယ်ဒီ string ကကျတော့string format နဲ့အဖြေထုတ်တယ် return value ပေးမှာဖြစ်တဲ့အတွက် data type ကို string လို့ကျွန်တော်ပေးတယ်stream အဖြေထုတ်လဲဆိုတော့ my name is person sign နဲ့ my name is my birthday is person sign တဲ့ person as တို့ပါတယ်ဒီ person as ကနောက်ပိုင်းကျွန်တော်ရေးထည့်ပေးမယ် name နဲ့ line ယူတယ်အဲ့တော့ my name is name ဒီ name ကကြတော့ကျွန်တော်ရပြီးသားဟိုကနေလှမ်းပို့လိုက်တော့ wifi ကိုလောအဲ့တော့ my name is wifi ကိုလော and my birthday is birthday တဲ့ဒီ birthday ကိုလှမ်းပို့ပေးမယ် birthday ကလည်းရပြီးသားကျွန်တော်45/2014အဲ့တော့ my birthday is 4/15/2004ဆိုရလာမယ်ပြီးတော့အဲ့တော့ကျွန်တော်ဥပမာအဖြေထုတ်ပေးလိုက်တယ်အားလုံးကလွန်နေလေးပဲမိတ်ဆွေကိုရှုပ်တယ်ဆိုရင်ကျွန်တော်ပြန်ပြီးတော့ကြောင်းကြပါကျွန်တော်အစအနေနောက်တစ်ခေါက်ပြင်ဆင်ပြမယ်ကျွန်တော် variable ပဲ၃ခု private variable ပဲ၃ခုတိဆောက်တယ် day month year ဆိုပြီးတော့ဒီမှာဆက်စားခြင်းလုံလုံမိတ်ဆွေတို့နည်းကြောင်းလိုက်မယ်ဘာလဲဆိုအကျိုးအကြောင်းမသိဘဲကျွန်တော်တို့တိဆောက်ခဲ့ရတာပြီးတော့ class တစ်ခုကိုဖန်တီးတယ် class ကိုဖန်တီးရဖြစ်ဟော constructor တစ်ခုကိုဖန်တီးရင်ဘာလို့ class လို့ပြောမိအောင်လဲဒီမှာ class ပါလားအော် python မှာကျွန်တော် class တင်နေတယ်ပြီးတော့ c++ မှာလည်း class တင်နေတယ်ဒါကြောင့်မလို့ class အောင်ပြောပြတယ်okay very good for constructor ဖြစ်တယ် constructor ဖြစ်တဲ့တော့ class ရဲ့နာမည်အတိုင်းပြောတက်ထည့်ရပေးရတယ် or ဒီမှာလည်း class ပါတယ် main ကြီးလုံးလုံး okay goofy constructor ကိုဖန်တီးပြီးတော့ object ကရလာမယ် demo တိုက်ရိုက်နှံ့ယူထားတယ်ပထမလဲ object ကလာရမယ် demo ဆိုခင်ဗျားတို့ပထမဦးကကြောင်းနေတယ်အခုတော့မကြောင်းတော့ဘူးဒီမှာကျွန်တော် object တည်ဆောက်ပြီး45/2014ပို့တာတော့သူတိပါတယ်တို့အဲတော့4ရဒီမှာ d မှာဝင်မယ်15ကမှတ်မှာဝင်မယ်2014ရ y မှာဝင်လာတယ်အဲ့ဒီရလာတဲ့တန်ဖိုးတည်ရဲ့တန်ဖိုးလေးကိုဒီ D ရဲ့ကိုထည့်ပြီးလေ D ဆိုတဲ့ variable ပဲကိုပုံမှန်တိဆောက်ပေးတယ် private variable ပဲဖြစ်မှတ်မှာ15ရလာမယ်အဲ55/2014 15လတော့မရှိပါဘူး12လအများဆုံးပါထားလိုက်တော့ဘာမှမဖြစ်ဘူးနော်ကျွန်တော်မှာလုပ်လိုက်အဲ logical မကြောက်ဘူးယုတ်တိဗီတာမဆန်ဘူးဒါပေမဲ့ထားလိုက်ပါမှတ်နေရာမှာ15ဝင်လာလိမ့်မယ် Y ဆိုတဲ့ရေးရဲ့နေရာမှာ2014ဝင်လာလိမ့်မယ်ပြီးရင်ကျွန်တော် system output လုပ်လိုက်တယ်အဲ printf ဆိုတာ print format အနေနဲ့ပြောတန်ဖိုးကိုဖြည့်ထုတ်တယ်hey this is our calendar ဆိုပြီးတော့ဒီမှာ person sign as ပါတယ်ဒီ person sign as က disk ကိုယူလိုက်လိမ့်မယ်အဲ့ဒီ disk ကဘာကိုညွှန်လဲသူက string representative of an object object တခုရဲ့ representative ကိုယ်စားလှယ်ဖြစ်တယ်ထိုက်ကောင် object နောက်ပိုင်းကျတော့တိဆောက်တဲ့ x object ရဲ့ကိုယ်စားလှယ်အဲ့ x object ကဒီလာရဲ့နေရာယူမယ်သူကဒီ disk ကိုတွေ့ရတယ် x object ကဘာလုပ်တော့မလဲသူက disk က string representative of an object ကို object တခုရဲ့ string ကိုဆိုလဲ string ကိုဆိုလဲကျွန်တော် string ကိုလိုက်ရမယ်ဒါပေမဲ့ string ဒီအားလုံးကိုသူကလိုက်မရှာဘူး string တစ်မျိုးပဲလိုက်ရှာတယ် big in string တခုဖြစ်တဲ့ to string ကိုလိုက်ရှာတယ်အဲ့ဒီ to string တော့ to string ကိုရပါလဲရပါတော့ to string ရဲ့အဖြေကိုကျွန်တော်ဖြည့်ထုတ်လိုက်ဒီမှာ day month year ပြီးတော့ backward slash n ကကြတော့ကျွန်တော်တက်တက်ရှောက်ထည့်ရတာဘာကြောင့်လဲဖြည့်ထုတ်ပေးတဲ့ခါကျရင်နှစ်လိုင်းဖြစ်အောင်လို့ဆိုပြီးတော့ okay ပြီးရင်ဒီ day နေရာမှာကျတော့ကျွန်တော်ဒီ day ကိုထည့်မယ် month နေရာမှာကျတော့ month ကိုထည့်မယ် year နေရာမှာကျတော့နောက်ဆုံးက d ဆိုတော့ custom d ဆိုတဲ့ year နေရာမှာ year ကိုထည့်မယ်အဲ့တော့အဖြေထွက်လာတယ်နောက်ကျွန်တော်တို့ funky class ကိုသွားတယ် variable နှစ်ခုတိဆောက်တယ်ဒါပေမဲ့ဒီ variable တွေကနည်းနည်းထူးဆန်းတယ်အပေါ်က variable ကတော့ဟုတ်တယ် name variable string data type နောက်တစ်ခုကကျွန်တော် object ဖြစ်သွားတယ် goofy object ဘာကြောင့်လဲအဲ့ဒီမှာ goofy object ကျွန်တော်တို့တိဆောက်ထားတယ် x object goofy object ကရင်တမူး line မှာဖြစ်တဲ့အတွက် goofy object birthday ကိုကျွန်တော်တိဆောက်လိုက်တယ်နာမည် birthday ဒီ data type က object တစ်ခုဖြစ်တယ်။ပြီးရင် public function ဆိုပြီးတော့ constructor တစ်ခုကိုတိဆောက်တယ်။ string and ဆိုပြီးတော့ကျွန်တော်တို့နာမည်တစ်ခုတက်မှတ်လိုက်တယ်။variable တစ်ခုတက်မှတ်လိုက်တယ်။ပြီးတော့ goofy b ဆိုပြီး object v တစ်ခုတက်မှတ်လိုက်တယ်။အဲ့တော့ string and ကဘယ်ရရမှာလဲ။နောက်ပိုင်းကျွန်တော်တို့တိဆောက်အလှမ်းပို့ပေးမယ်။ဟဲ့ဒီ wifi cooler ရမှာ။နောက်တစ်ခုကနောက်မှရှိတဲ့ goofy b ရတဲ့ဘယ်ရရမှာလဲ။ဟဲ့ဒီ x object ကနေရမှာ။ x object ကဘယ်ရနေပေးမှာလဲ။အဲ့ဒီမှာကျွန်တော်45/2014ရှိတယ်။အခု VPN line မှာအဲ name anga ရလာတဲ့တန်ဖိုးကဘာဖြစ်မလဲ wifi cooler ဖြစ်မယ်အဲ့ဒီ an ရလာတဲ့တန်ဖိုး name နဲ့ကိုထည့်လိုက်တယ် name ကဘာမှတိဆောက်ထားလဲကျွန်တော်ပုံမှာ private string name ဆိုပြီး variable ဖြစ်တိဆောက်ထားတယ် goofy b ရဘယ်ရလာမှာလဲ goofy object ကနေ45/2014ရလာမယ်သူရလာတဲ့45/2014ကို birthday တဲ့ထည့်ပေးလိုက်တယ် birthday ကဘာလဲ private goofy birthday ဆိုပြီး goofy object ဖြစ်တိဆောက်ထားတယ်ပြီးလည်းပြီးတော့ကျွန်တော် public string to string ဆိုပြီး to string ဆိုto string ဆိုတဲ့be in မတက်ကူတိဆောက်လိုက်တယ်တိဆောက်ပြီးတော့ return value ဖြစ်ဒီဖြည့်ကိုထုတ်ပေးတယ် return value ကဘယ်အချိန်မှာထုတ်ပေးမှာလဲ x object ကို y object ကိုလမ်းခေါ်တဲ့အခါ y object ရဲ့တမူကဘာလဲ funky မှာရှိတဲ့ wifi cooler နဲ့ object ဆိုရင်လမ်းခေါ်နေပြီ okay that's good ဒါပဲတင်လာတော့